တနေ့ကုန်မခံတဲ့မိတ်ကပ်တွေကြောင့်မျက်နှာမှာအဆီပြန်ပြီးအလှပြတ်မှာကိုစိတ်မြင့်စရာမလိုတော့ဘူးနော်။ဘယ်လာရဲ့ပေါင်နပ်ပတ်ဖလီဟာအရေးပြားမှာအဆီပြန်တော့ကို12နာရီကြာထိမ့်သိမ့်ပေးထားတယ်။နေလောင်တန်ကိုလည်းကာကွယ်ပေးတယ်။ Valor Bester ထမားကဘွေအရန်လန့်သွားပါဘောနော်ဘွေကဟိုတက်နိုင်ဆုံးလူမုံမမြောက်နေတယ်အမ်ပြီးတော့ဘွေဖွေးကဘွေပဲစိတ်ဝင်စားရပါတော့သူများအလုပ်တွေလည်းဘွေဝေပန်လေးမရှိဘူးငါတို့ကောင်းကောင်းမွန်နေအောင်မှအော်ဒီလိုမျိုးဟိုမလိုတဲ့လူတွေမုန်းတဲ့လူတွေရှိနေပါလားဆိုတော့ပို့ပြီးတော့တွေးလိုက်ရတော့ကြတော့အော်ချစ်တဲ့လူတွေလည်းရှိလို့မုန်းတဲ့လူတွေရှိရဆိုတော့လက်ခံသွားတာပေါ့နော်ဘွေကတော့တရားပဲရပါတယ်ဟုတ်တော့မဟုတ်ဘောเนาะဒီအလင်းရောင်ကဒီကာရက်တာမှာနှောင်းနှောင်းဆိုတာဟိုတယောက်ဖြစ်လာရဲ့ဗောတသက်ကြီးအလင်းရောင်ဆိုတာပျောက်သွားပြီးတော့သူတော်တော်အချင်းပုတ်ပါတယ်ဒီကောင်မှာเนาะကာရက်တာအစမ်းနေလောက်တဲ့သူတွေဒါတယောက်ဆောင်ပညာကိုမျိုးစုံကျိုးခုံကိုယ်ကိုယ်တိုင်လည်းအဲ့လိုမျိုးကြွန့်ကျင်တယ်လို့ဖြစ်ချင်တယ်။မင်းသမီးတယောက်ဆိုတာအထက်အတယောက်ဆောင်ကောင်းတယောက်ဖြစ်ချင်တယ်လို့ဆိုတော့ဒီဟာသားမှာပဲဖြစ်ဖြစ် drama မှာပဲဖြစ်ဖြစ် feeling မှာပဲဖြစ်ဖြစ်အဲ့လိုတိုက်ထိုက်ရင်ဘဝပဲဖြစ်ဖြစ်အဲ့လိုပြင်းပြအောင်အရန်ကြိုးစားရတဲ့လူတွေဆိုတော့အရန်သဘောကျပါတယ်ဟုတ်ကဲ့ဖွေးလို့ယူဆထားတော့ဒီအောင်လဲမြညာဆိုတာတဘောဆံမယ်လို့ထင်ပါတယ်အဲဒီခုလိုမျိုးဟိုခင်မှာဆိုရင်ပို့ပြီးတော့အောင်ဝိကဘဝမကူပဲလဲတက်တယ်ပေါ့နော်ကိုကဘာဖြစ်ကိုလိုချင်တာတစ်ခုခုအတွက်မှယူရဲပြီးတော့မှားပြီးတော့ဆုံးဖြတ်ပြီးလုံးမိရဲဆိုရင်လည်းပြန်ခံရမှာပဲမို့လို့ကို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 ပြီးရဲစူးစမ်းနေကြမှာလေလို့